ကျေရောကျွန်တော်တို့နော်ဂိမ်းနံပါတ်2လေးကြည့်ရပါဘောဂိမ်းနံပါတ်2လေးထပ်ပြီးတော့ကြည့်ကြမယ်ဗျာနော်ထုံးလန်တိုင်းပဲဖင်းကလာနောက်နေတယ်ရှားလေးရတာမဟုတ်ဘဲနဲ့လာနောက်နေတယ်ဒီပွဲကတော့ကျွန်တော် PA7 8 တက်ဆော်ရယ်ဗောနော် 8 အဲလာမရဲဖင်းတော့ဝိုင်းတော့တီးနေပြီအဲ့တော့ဖတ်စ်ဘလက်ကိုတော့ရိုင်းမိတ်နေနဲ့ဆောက်တော့ပိုင်ဆိုင်သွားပြီပဲဖြစ်ပါတယ်အဲ့တော့ရှင်းခံရပြီဗျာဖင်းနေနဲ့ဖလစ်ကလည်းပေးလိုက်ရတယ်ဆိုတော့မတန်သွားပါဘူးလာနောက်ချင်အောင်လာနောက်ချင်အောင်နော်ဂျန်ကအိုက်သေးကိုကျွန်တော်ဒီအခုအပ်ဒိတ်ဘက်အရာအဲ့ဂျန်ကလေးကိုကျွန်တော်ဝင်လာနေဂျန်ကလေးကိုဝင်လာနေသူတို့ရဲ့ဒီ damage တွေကရှော့ခံရမှာပဲဖြစ်ပါတယ်အဲ့တော့ damage တွေရှော့ခံရမယ်သူတို့ရဲ့ defenses ကိုလည်းရှော့ခံရမယ်အဲ့တော့ကျွန်တော်တို့ဒီဂျန်ကအင်ဖိတ်ဂျန်ကလေးကိုဝင်လာတဲ့ကောင် damage ပေးမယ်ဆိုလို့ရှိရင်လည်းပို့ပြီးတော့ပေးနိုင်ပါဘူးနော်အဲ့ဒါလာပြီးတော့ အဲ့တော့ဒီမှာတာတေးရွာရောတော့ပြန်ပြီးတော့ထွက်လာပြီ။ဖတ်စတာလည်းပြန်ပေါ်လာပြီ။ဒါကပြေးသေးမလား။အော်ကျွန်တော်ဖုန်းတော့ပြောင်းလိုက်ရပြန်ပေးလိုက်ရ၊ရီဒီဗျူရှင်းပေါ့ဝင်ချင်တော့ရင်ဖင်းဦးရတယ်ဗျာ။ဒါရန်ပြန်ပြီးအောင်ပေးတာရေး။အေးစပေါ့အင်စနက်တီတက်ခွဲဝင်မယ်။ရိုင်းမစ်ကောင်မှထပ်ပေးလိုက်ရလို့အပြေးသေးမလား။နောက်ကိုပြန်ဖုန်းလိုက်ရပြန်။၃အောင်ထိပေးရတာကြီးများတယ်
la. Bhai de chou mu ro bian lou ni de de bya. Warrior boost ga ro jar twa fan sai ni twa tha de warrior boost ko. Aro mystery down ga de ao ma ro. Phe ja be sky la di ta khaw ma ro. RRQ Hoshi ni ne ro thru ni ne le shooter legend chang la thau la de chein ma Falcon pressure thap bi wo ro chou sa la yi bya. ခုနက ပွဲ ရာ ကျွန်တော် fire assassin ဆိုတော့လည်း မလွယ်ပါဘူးပေါ့နော် Okay အဲ့တော့ ကျွန်တော် Benio တော့ အထောင်စောဘူးလို့ ကြိုးစားနေရယ် Skylar Lane Face မှာ ਨੇ တာနေရယ်လို့ ပြောရမလား little fight ရောက်နေပြီလေ စစ် ရောက်ခန့်နေပြီ စစ်ပဲ အဲ့တော့ charge ပြတ် တိုက်လာတယ် အောက်မှာတော့ 3 or destruction ကွက်တိပဲ kills ကတက်ကြတယ်ဗျာ အဲ့တော့ 3 လောက်ဒီပါလာရယ် death နဲ့ light mode ကြိုးစားရယ် 4 vs 2 နေဒါတကူမှာ Falcon နေနဲ့ tank ဆိုင်တော့ ပိုကောင်းနေဗျာ အဲ့တော့ near safe ဲ safe ဲထိုင်းနေပဲ အောက်မှာတော့ကျွန်တော်ဘင်းဒီလင်းကိုအကုန်လုံးအုပ်လိုက်ကြီးတော့လာတော့ဂမ်မူတွေကြိုးစားနေပြီအပေါ်မှာတော့ကျွန်တော်ရိုင်မေကတော့ကျွန်တော်အဆင်ပြေတယ်ပဲပြောရမယ်ဘိုင်းတစ်တွေမှာတော့ကျွန်တော်တော့တခါတည်းတီးပေးထားသေးတယ်ပေါ့နော်အဲဘက်ကကတော့ပေးရတယ်ဗျအောက်မှာစကိုင်လာလေဗယ်အေးရှိပြီတော်တော်လေးတာပါပြီမင်းမှာပေးစဲမောင်းတွေ့သွားတယ်ရှယ်ရူဆွဲခေါ်တယ်ပရန်ဝေါ်ဖောင်ပြောင်းတယ်စိုက်ကလ
ဒီ Esports ကလည်းကျွန်တော် ACC လေးပဲကျွန်တော်ရှင်းနေလို့ရတယ်ပေါ့နော်ဒါပေမဲ့ Esports level 7ဖြစ်နေသေးတယ် wise ပြီးွားပြီးဖက်ကလည်း coronation site ပြီးနေပြီကဲတော့ကျွန်တော်ဒီအချိန်ဒီမှာတော့ title fight တစ်ခုကိုထပ်ပြီးတော့ကြည့်အောင်မယ်ဗျ title fight မှာ dancing appraisal wave retreat လေးတော့ကျွန်တော်စောင့်ကြည့်အောင်မယ် inla ပူပေးရဆိုရင်တော့မျောလင်းလို့တော့ရအောင်မယ်ဗျကဲအဲ့တော့ charge ပြေးတိုက်တာပြေးတိုက်ဖို့ကြိုးစားမယ် insanity ခွဲထားပြီးသား dash နေလုံးဝပေါက်လို့မရအောင် hope the poison way ရှိုင်းတော့မရှိုင်းလိုက်ရအောင်ပြအဲ့တော့ fire ပဲပြန်ဥသွားရယ် speed of destruction သွားမှန်ကိုကြိုးစားရမယ်လေကျွန်တော် rhymic နေလည်းပြန်တော့ထွက်လာပါသေးတယ်မလွယ်ပါဘူးကျွန်တော် kill ကလည်း flicker ပေးလိုက်ရတယ်ဗျအဲ့တော့ target နဲ့ချိန်လုံးတော့ RRQ ရှင်နေနဲ့တော့တင်းပိုက်ထားနိုင်ခဲ့ပြီပဲဖြစ်ပါတယ်ကဲတော့ကျွန်တော် Falcon နေနဲ့တော့ကျွန်တော် Beanie Lane ကဒီတိုင်းဆိုရင်တော့ပို့ပြီးတော့နိုင်လာတော့မယ်ပဲပြောအောင်မယ်ပေါ့နော်2800တစ်ဖက်က3500ဟုတ်ပါကျွန်တော် utility channel ပြတဲ့အချိန်ဒီမှာတော့တို့ဘယ်လိုကစားရမလဲဆိုတော့ကောင်းကောင်းလေးနားလေဝါးပြီးပဲပြောရမယ်အဲ့တော့ online နေပါထက်ချိုးတို့ကြိုးစားနေပါပြီ case ကကျွန်တော်ခုနကပွဲလောက်ကြီးဒီ right time 3နိုင်ကြီးမရှိရမျိုးတွေ့ရတယ်အဲ့တော့ case ထက်ရှိုးပြန်နေ
အော်ကျွန်တော်ဒီတစ်ခေါက်မှာရုပ်ကေး၃လောက်ရှိသွားပါပြီ A cloud timing cool up and sorrow may deny so enough. Fire a bevy while think by booty by lonely user. Are you gaining a two or a chin? Come on, we look your mommy. What about Olegi, Olegi, Lalagana? Look. Right, make a little live at single one. If you pack on, are you needed? D gaining a two or a snowball, Lulu or Yanni, you know? Cutting or Teddy. We wish you Yamama. Kitty's deep web, Pama Lulumia. How about Kitty's good tape, Pierre? I want to. โอเคเจอะเฟดิฟิซิเมแค่งานอะไรมีชื่อเยอะจริงๆมาตรงนี้เนี่ยเป็นไซอาร์เนี่ยแค่เคนเนี่ยเนมโมตะตอแค่เคนเนี่ยอ่ะเปียนอกจากนี้ฟินลาเรฟินลาเรเป็นอะไรอิมเมจวอลไปดิชาร์จอ่ะชื่อเนาะเปลี่ยนไทยเปลี่ยนไทยรู้หรือยังไอ้เปียนฟายตองมายามิซื้อเรนี่ถ้าทุกคนฟินเนี่ยเป็นสเปดคู่เปลี่ยนเอาเชนทาวเมย์วะเนาะอันนี้จีเรฟชินตองสวยกว่าเลยเคสทับอยู่จ้าแบบนี้เคสอ๋อเคสจีตัวเลี้ยงอ่ะชินีบี เออซัมติงเนาะซัมติงเนาะราวนี่อยู่เนาะคริสนี่เนี่ยลุมิโอปี้ๆเนี่ยอ่ะเราตะเกียบเปาะอู้เรามากองอูยอ่ะเออนอกจากตาเดียวว่าอาร์คิวนี่เนี่ยซับพี่ก็ตีไปอยู่มาเว้ยอ๋ออลีนี่มาแทบพี่ก็เน่พี่ดาวเว้ยดัสซวยโกไงอ่ะเฟนฟลิกก็ต้องมีนักกูเปลี่ยนเอาสู้กันอ่ะคริสเปลี่ยนพี่ก็ปูไปได้นะมาสกายแล้วเปลี่ยนชื่อโจได้เนเธอร์แลนด์เปลี่ยนชื่อตัวไปไรท์ไทม์โกมดกูเจมี่โจได้เว้ยแม่ปามาเราเปลี่ยนมาตัวอูยอ่
Falcon ni nero earlier ni wan yu lo pyo ma me bya RRQ ni nero snowball lo ya nei bo no take win type ni bi win type ni bi aw ma to is fasty torrent spirit kin ai case de kaun ya shi bo de chou dai me le bin ni live pya da ba ma raw pya ma twa u spirit distraction twa man na de chi mi yi chou da pyan sin lo raw ya de bo no 9 minute ma network 9000 toro mya de pa ma na de ku war pay da de me ko me ka torrent ko raw RRQ ni nero tain mai twa nai ngai bi phit par de Dash ကလည်းတိုးလို့မရတော့ဘူးပြကျွန်တော် Falcon ဘက်ကအဲ့တော့ဒီတိုင်းဆိုရင်တော့ second turn နဲ့အကုန်ပေးရဖို့အတွက်ကတော့မြောင်းသွားပြီ turning point တစ်ခုကတော့ cloud benefit ကထွက်လာမဲ့ damage ကိုပဲပြန်ရှာမရမှာပဲအဲ့တော့တသင်းလုံးအနေနဲ့ကျွန်တော်ဒီ speed အကုန်လုံးကတော့ကျွန်တော် Benio စားတော့ခိုင်းမှတော့ရမယ်ပေါ့နော် level 8တစ်ဖက်ကကျွန်တော် Skyline နဲ့ level 10 level 10ဆင့်กว่าနေတယ် network လည်းတော်တော်กว่าပါပဲဟိုဘက်မှာကျွန်တော် free farming တောက်လျှောက်ရနေတာအဲ့တော့သူတို့ mid ကိုအရန်ကိုလိုချင်နေပြီ RRQ အနေနဲ့ကတော့ထပ်ပြီးတွန်းဝယ်ကျွန်တော်လောက်ပါတော့မယ်And you reaction တော့တောင်ဆဲခေါ်ရဲတယ်မှာပါလာသေးရဲ့ဗျာတစ်ဖက်က fire လုံးဝပြစ်တိုက်တာဒါပမာ fin rhyme ကိုထပ်ပြီးတော့မိ vengeance point ထားတယ်လုံးဝမလောက်ဘူး kh ပြန်ပေါင်းပေးရမယ် damage တင်ကန်လာမှာ less insanity လာပြီးတော့ခွဲပေးမယ်ကြောက်တော့မကြောက်ပါသေးဘူး bandy တောက်ချက်တော့ပြန်ဖြစ်ဖို့ကြိုးစားနေတယ်ဒီကတော့ tarim she ကြံရှိနေသေးတယ်ဆိုတော့ကျွန်တော် online ကြီးတော့ထပ်တော့မပေါက်သေးဘူးဗျာ tarim she တော့ပေးလိုက်ရပြီ bandy နေနဲ့ကျွန်တော် demon ချောင်းပေးလိုက်ပြီတစ်ဖက်ကလည်း grand set ထွက်သွားပြီအဲ့တော့ဒီပွဲကတော့ပြောရင်Falcon တို့ကတော့တိတ်အချိန်နဲ့မကောင်းဘူးเนาะ RRQ ကတော့တကယ်တိုက်ပြီးတော့တကယ်ဖိနေပြီပဲဖြစ်ပါတယ်9000နဲ့ကျွန်တော်ဒီဘက်မှာ9000 2k ပြတ်နေတယ်ကိုင်းလေးနဲ့နှကောင်ကြားထဲမှာ 2k ပြတ်နေတယ်ကဲတော့ lorry bike ကတော့เนาะ lorry bike ကတော့မေးထားလို့ရပြီကျွန်တော် Falcon နေနဲ့ဒီဘက်က RRQ ပဲတင်းပိုက်တော့ကိုများပါတယ်အရှိန်ကနေပဲ through stick ထားတယ် barrier ရိုက်ပါကာရတာဆိုတော့လောကတော့ယူလိုက်လို့ရပြီဗျအဲ့တော့ဒီလောက်ပေးပြီးကာလို့ရရအောင်ပါပါအနည်းဆုံးတော့ကျွန်တော် mega တော့မပေးရသေးဘူးဗျ tarim ရှိအပေါ်တလေးမပေးရသေးရေ wave တွေပါပြန်စားတာမျိုးဆိုလို့ရှိရင် cloud damage ထွက်လာတာမျိုးတွေဒီ kill rate ရဲ့ death ရဲ့ပေါင်းတာနေဆိုတော့အပြန်ရှင်းလို့ရအောင်မယ်လို့တော့ထင်တယ်ဒါပေမဲ့ network ကို show ကျွန်တော် 7 minutes ပဲရှိသေးရေပေါ့နော်တော်တော်ကြီးပြက်နေပြီ network က low vantage မှာ 1.7k 2k လောက်ထိရမယ်ထင်တယ်ဒီတိုင်းဆိုရင်တော့အော်ရောပြေးစဲမှာတွားပြီးမိနေရှယ်လိုဆွဲခေါ်ဖလစ်ကတုံးလိုက်ရတယ်ဗျာဖင်းကလည်းပြန်တိုက်ဖို့လမ်းတစ်ဝက်လောက်မှာပြန်ဆောင်နေရနေထားဆိုတော့ပရက်ရှာတောက်ချောပေးတိုင်းနေပဲကျွန်တော်လောမလာငယ်မှာပဲကျွန်တော် second turn ကိုတော့သူတို့တင်းပိုက်သွားနိုင်ခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ mega turn ရှိရပါတောင်းပေးလိုက်ရပြီအဲ့တော့ scenery ဘာရီတော့ပြန်တော့ဖွင့်ပေးရတယ်ဗောနော်ရောင်းတော့သူတို့ကာဖို့လုံနေတယ် barrier ကာရတယ်ကျွန်တော် extra stand5ဝင်မို့တော့ပြန်တော့လုံနေသေးရဲ့ဗျာတစ်ဖက်ကကျွန်တော်ဒီ stick ပြီးတော့ရအောင်ဆိုင်လာတယ်လောကတဝေချင်းစီပြန်လာမှဆိုတော့ကာလို့ရအောင်မယ်ထင်ပါတယ်
And then, no, mega delay or be on my way, you don't need to do so, you know. Skyla, damn it, total 20, yeah. Or private phone, yawn, yawn, through car, we're 2,000, yeah. Lower tail win, I'll be shy away, January. Very a carnari, pure time, la. The phone, my dad's got misery, and don't get canari. Sean carnari, cutting your tail, I low a tattoo, or be yawn, yeah. A wave got to wait, easy, Lara, so all. Falcon took our chance, or she may actually stand 3 months beyond discretion, but toy to man be done, isn't it? Love you, quit, I dad's go toy to be done, yeah. Or piano trolla, the opinion, like people who are 2,000, yeah. Meaning wave go with the prior to Avishin Ivano. Right, make let PM your Hiyamavi. Make an elaine sour of Piawavi. Ero Pini, Pini. And Emia, no, but don't really show General Chen, Idibia. Yon of Karadi, Mega Tolay or Roger Falcon in a sour of Piaya. At about RRQ in a low amalo, low vantages, ne Yarmare. Turn now all the 7.73 KT she. Oh. 7 KT on Yawari, Piawino. A tap you push on my way. I mean, we've got a lot of money. First motion at all my way. Times we know. Pini, Jerry Gurren says, don't go down to Pila. We bet. Times we know. Don't download a Pila, Bobby. I mean, Ludi, if you're way on each other, download your Rory by Tate Mayama. Monitor of fire of Vino, Bluma Pilum Yahoo. No, a lemon key. A lemon. Set them in a matter. A lemon key. Women go when. ကဲအဲ့တော့ကျွန်တော်ဘင်းနီဗီတာမင်ရာအိမေ့ချ်တစ်ပတ်ဝင်တော့တေးချာလေးတော့တုံးတော့ခြားထားသည့်ဖလစ်ကအရှရာစတန်ပီးတိုင်းသွားမှနားတယ်သွားပြီးမိနေအဲမိုးတက်တောင်းမယ်ရင်းစရာပြန်တော့ရှောင်ပေးတိုင်းနေတော့ရနဲ့အုံထားပြီးပေးစေးမစားတော့ကြာဘလဲလေးကြီးတော့သွားပြီးခွဲမယ်ဘင်းနီနောက်ကတော့ပြန်ဖုန်းလိုက်ရပြတက်စကောင်နဲ့ဒမ်မစ်တင်ကလောက်တာတော့အနောက်ဖရောမ်ဖြူရိုင်းမေးတက်ပြီးတော့ကြည့်ပေ